မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။လောကကျော်ချန်နယ်ကပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့နေပြည်တော်လေဝဲမှာပုံမှုမင်းသူအောင်နဲ့အမျိုးသမီးရာရှင်တို့တေဆုံသွားတဲ့လေသက်အမောင်းတွေရဲ့ရင်ပြကြခဲ့တဲ့တပ်ပုံတွေကိုခေတ်သစ်မီဒီယာကတင်ပြလာခဲ့တဲ့တဲ့တွေနဲ့စိန်တပြေတင်ကြီးဆိုတဲ့ရုပ်ရှင်ကမှအထူးတရုပ်ဆောင်လာတဲ့မိတ်ကက်တရုပ်ဆောင်ဦးခင်ဆန်းဝင်းခေါ်မာကြီးဆန်း Congratulation တောင်းထားတဲ့ပို့ဆောင်မာကြီးဆန်းကပြည်သူ့ချစ်တော်မတ်မြာနှင်းယူလင်ရဲ့ Congratulation ဆိုတဲ့မှတ်ချက်ကိုကြော်ပြီးတခြားသူတွေကသာပြန်လည်မှတ်ချက်ပေးထားတဲ့တဲ့တွေကိုတင်ဆက်ပေးပါရစေ။ဂျမန်နေကနေပြီးတော့လေဝေးမြို့နယ်လေသာကြီးကျွော်နေစစ်တပ်ရဲ့အမောင်းတွေ H120 ရဲရင်ပြတ်ကြပြီးနေပြပြည်သူဘုံမှုမင်းသူအောင်နဲ့တင်တန်းသူမျိုးသမီးယာရှိတို့တေဆုံးခဲ့ကြောင်းသိရှိရပါတယ်။ဇော်လာ19နှစ်မိုးလဲပိုင်းမှာလေကြောင်းတပ်တင်လေတပ်စခန်းဌာနချုပ်က H120 helicopter မျိုးစားအမောင်းတွေလေရင်တစီ navigation သင်ကန်းစာလေးချင်းပြန်တန်းစဉ်နေပြီးတော့ကအပြန်လေဝေးမြို့နယ်လေသာကြီးကျွော်နေမှာဂျာတီသူမကောင်းတာကြောင့်ပြတ်ကြပြီးနေပြပြည်သူပိုင်လော့ဘုံမှုမင်းသူအောင်နဲ့တင်တန်းသူမျိုးသမီးယာရှိတို့တေဆုံးခဲ့ကြောင်းသိရတာပါ။ရာသီသူမကောင်းတာတာဝန်ရှိသူတွေကလေးချောင်းအသက်တင်လေးသက်စကံမှုဘုံမှုချက်ဝင်းမောင်တင်ကိုတရင်ပို့ပေးမယ်လေအရေးသူကိုစဉ်းစားခြင်းမရှိပဲအမျော်မြင်မဲ့စွာဆုံးဖြတ်မှုကြောင့်အသက်ဆုံးရှုံးရတာပါလို့တက်သွင်းသတင်းရင်းမြစ်ကတော့ခုလိုပြောဆိုထားတာပါဝင်းမောင်တင်ကလေးချောင်းအသက်တင်လေးသက်စကံဌာနချုပ်မှုဖြစ်တာဝန်ယူထားပြီး၎င်းလက်ထက်မှာလည်းတက်ပြေးတွေများနေခြင်းလက်အောက်ငယ်သားတွေကိုအကြောင်းမရှိအကြောင်းရှာအပြစ်ရှာခြင်းတက်သားတွေလိုလက်ခွင့်တွေပိတ်ပင်ခြင်းအပြင်ထွက်ခွင့်တွေကိုကန့်သက်ပိတ်ပင်မှုတွေလှုံ့ဆော်ခြင်းကြောင့်အောက်ခြေတက်သားတွေကကျေနပ်မှုမရှိကြောင်းကိုလည်းသိရပါတယ်လေရင်ပြကြပြီးတေဆုံးနေတဲ့အပိုင်းစားဓာတ်ပုံတွေကိုလည်းရန်ကုန်ခေတ်ကပြန်လည်မျှဝေထားတာပဲဖြစ်ပါတယ်။၎င်းတရင်နဲ့ပတ်သက်ပြီးမတ်ပန်ဆယ်လို့ကလေထဲမှာနေအိုးဘဲဦးနဲ့တပွဲရိုးရိုးတပွဲလာကျူးတာမကြိုက်လို့ကိုယ်တိုင်ချက်စားနေကြပြီပေါ့လေဆိုကရေးသားထားပြီးသူမရဲ့၎င်းပို့ဆောင်မှာလည်းပြည်သူတွေကသူများလည်းရမကြိုက်လို့ကိုယ့်အကူအပြောရင်ချက်စားကြတာဖြစ်ကြောင်းတင်းတင်းမော်ကနေစပြီးကိုယ်တိုင်ချက်စားရတဲ့အရာတာကိုတိတ်ကြိုက်သွားလို့ပါဆိုကစသဖြင့်မှတ်ချက်များပေးထားကြတာကိုလည်းတွေ့ရှိရပါတယ်။ဆက်လက်ပြီးနောက်ထပ်တရင်ကြောင်းအလေးကတော့ဂျမန်နေကဒရိုက်တာပြည်ဟင်းတရားရိုက်ကိုပြီးခေဆံဝင်အထူးတရုပ်ဆောင်လာတဲ့စင်တပီတင်ကြီးဇလန်းတွေစာနယ်ဇင်းမိတ်ဆက်ဝယ်ပြုလုပ်ပြီးနောက်မိတ်ကဲဟာတာတရုပ်ဆောင်ခင်ဆံဝင်ကသူမရဲ့လူမှုကွယ်ဆာမဏေကနေကျမမတ်တင်ကြီးပါရှင်ကွန်ကရစ်လိုတောင်ဝိကျေတန်းကြီးမပြောနိုင်တဲ့တချို့သောသူတွေကိုကျေးဇူးတင်ပါတယ်ဆိုကရေးတင်ထားတဲ့ခါမှာတော့ဘလူးမက်တွေနဲ့နုပညာတန်ဝန်ကသူတွေတော်တော်များများကမကောင်းတယ်လို့သူမရဲ့ပို့ဆောင်မှာ Congratulation ဝိုင်းပေးထားကြပြီးအဲ့ဒီထဲမှာပြည်သူချစ်တော်မတ်မြနှင်းယူလင်ကလည်းမာကြီးဆန်းရေး Congratulation ပါဆိုတဲ့ post ကိုတော့မိတ်ကဲတရုပ်ဆောင်ဟာတာလူရှင်တော်ဦးခင်ဆံဝင်ကတခြားသူတွေရဲ့မှတ်ချက်ကို reply ပြန်တယ်လို့ပြန်လည်မှတ်ချက်မပေးဘဲအဖက်မလို့ကြော်ပြစ်ခဲ့တာကြောင့်ပြည်သူတွေရဲ့ဝေဖန်လောင်ပြောင်ခြင်းကိုခံနေရတာပဲဖြစ်ပါတယ်နော်ဝေဖန်မှုတွေအမြဲတမ်းများလာခဲ့ပြီးနောက်ဆုံးမှာတော့မတ်မြာနှင်းယူလင်ရဲ့မှတ်ချက်ကိုအရင်ဖျက်ပစ်ပြီးနောက်၎င်းရဲ့ပို့ဆိုပါ only me လို့သွားခဲ့တာပဲဖြစ်ပါတယ်ဒီသတင်းကြောင့်အနေနဲ့ကတော့ဒါတော့ပါပဲခင်ဗျာအားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ